อกูพยาไปมาจ้าเนาะท้าพยาประดังกูพยาไปมาเมอแล้วท้าพยาประดังพยามาเสร็จปฐมเอาซะนอกฉันประดังนี้ซาพี่รอซวยไปมาเมအဲ့တော့ပထမဆုံးသွားမယ်ဆိုရင်ကုံမခါကိုသွားပြီမယ်ကုံမခါကို16လက်မအစာသင်ပေးထားမယ်ပြီးရင်ပခုံးမြင်းပခုံးမြင်းကို9လက်မအစာသင်ပေးပါမယ်ပခွန်းနေမှာအောက်ကို3သတ္တမ6လက်ဘဲမှာဒီအပေါ်ကို3လက်မအောက်ကို1သတ္တမ4အထင်းကို2သတ္တမ4ပြီးရင်သူ့ရဲ့3လက်မနဲ့ကိုလာပြီးတော့စပ်ပေးထားမယ်6စိတ်ဝင်တာနဲ့ကိုလာစပ်ပေးမယ်ကုံမခါကိုတဝက်ဝက်မယ်သူတဝက်ကနေပြီးတော့မှရှင်ကိုအဆက်ချမယ်ပြီးတော့မြေမတ်တက်တက်လေးထောင်ပေးထားမယ်ပခေါ6စိတ်ကနေပြီးတော့မှဂျိုင်းမြင်းကိုဆွဲပေးမယ်ဂျိုင်းကို3ပုံအညီနှာပုံပေးထားမယ်အဆုံးမကနေပြီးတော့မှရှင်မြင်းဆွဲမယ်ဒုတိယမကနေနောက်ရင်ကျင်းမြင်းဆွဲပေးမယ်ပခုံး6စိတ်ကနေပြီးတော့မြေမတ်တက်တက်ထောင်ပေးမယ်။နောက်ရင်ကျေကို9လက်မှရှင်ကို7လက်မှဂျိုင်းကို10လက်မှနောက်ရင်ကျေနဲ့ရင်မြင်းနဲ့ကိုပိတ်ကွင်းနဲ့ဆက်ပေးထားမယ်။ပြီးရင်ခါးနေရာကနေပြီးတော့မှခါးဖြေကို9လက်မှအစာသွင်းပေးပါမယ်။ရှင်နဲ့ခါးနဲ့ကိုလာဆက်ပေးထားမယ်။ရှင်ကွာကိုရှင်မြင်းမှာမှတ်ပေးမယ်အောက်ကိုတလမဆင်းမယ်သူတလမဆင်းတဲ့နေရာကနေမြင်းဖြောင်းဆွဲပေးထားမယ်ခါးနေရာကိုဘယ်လေးစိညာလေးစိဒါဆိုရင်နောက်ချမ်းရပါမယ်အဲ့တော့နောက်ချမ်းတဲ့ပုံစံတူတစ်ပုံကိုဆွဲပေးထားမယ်အဲ့ဒါမှနောက်ချမ်းတဲ့ပုံစံတူဆွဲမယ်ပြီးပခွန်းကနေပြီးတော့မှလေးစိချပေးမယ်ရှေ့ရင်ကျဲကိုလေးစိဝင်ပေးမယ်ပြီးရင်ရှေ့ချမ်းချိုင်းကိုဝတ်ပေးထားမယ်ရှင်ကွာမဲ့မယ်ရှင်ထိတ်ချမယ်ရှင်ထိတ်ကနေပြီးတော့မှမြင်ဖြောင်းဆွဲမယ်ခါနေရာကနေဘယ်လေးစိညာလေးစိအဲ့ဒါပြီးပြီဆိုရှင်လက်ပင်ထိတ်ကနေမှအပေါ်ကိုလေတောင်ဖြစ်တဲ့အတွက်တလမတက်ပေးထားမယ်နော်တလမတက်ပြီးပြီဆိုရှင်သူ့ကိုဒီလက်ပင်အကြကိုလေးခွဲချပေးထားမယ်လေးခွဲချပြီးပြီဆိုရှင်သူကသူ့ရဲ့ဒီမှာရှေ့ရင်ကျဲကနေပြီးတော့မှအထဲကို2လမဝင်ပေးထားမယ်အဲ့တော့အဲ့2လမဝင်တာကိုလာပြီးတော့ဆက်ထားမယ်မှဒီလိုမျိုးဖြစ်မယ်နော်အဲ့တော့ဒီနေရာကိုသူကလိုင်းတွန်းအတွန်းလေးတွေတောင်းမှဖြစ်တဲ့အတွက်ဒဲဆင်လိုက်မယ်နော်ဒါဒဲဆင်ပြီးတော့မှထောင်းထဲကိုလာဆက်မယ်ပြီးပြီဆိုရင်လေပင်ပေါက်ကရှင်းရင်ကျရနေမှာအောက်ကိုတလမဆင်ပေးမယ်အဲ့ဒါကိုဒီဟာနဲ့ဝိုက်ပြီးတော့ဆင်ချမယ်ဒါဒီအပိုင်း1ဒါဒီအပိုင်း2အဲ့တော့အဲ့ပိုင်းနှစ်ပိုင်းကိုဖြတ်ချမယ်အပိပိစမဒီပိုင်းတစ်ဒီပိုင်းတစ်ကိုခွဲချောင်းလေးတွေကိုသွားပေးမယ်ခွဲချောင်းကိုတလမချောင်းလေးတွေကိုသွားပေးထားမယ်နှစ်ချောင်းဆိုနှစ်ချောင်းသုံးချောင်းဆို3ချောင်းရသလောက်လေးတွေဟုတ်ပြီနော်အဲ့တော့ရသလောက်ခွဲချောင်းသွားပေးလိုက်မယ်အခွဲချောင်းကိုသွားပြီးရောကာပေးမယ်အဲ့တော့ဒီမှာသွားပြီးရောကာပေးမယ်အဲ့တော့ရှည်ချမ်းအတွန်းကဒီတိုင်းထပ်သွားမယ်အပိုင်း1အပိုင်း2အဲ့တော့ခုဆွဲပြတဲ့အင်ချီပုံကဒီပုံစံလေးပါ